မင်္ဂလာပါရှင်မူဆေနစ်ဆက်ကနေတရုတ်ကိုတင်ပို့နေတဲ့ဖျင်းနဲ့သခွားမွေးတွေဈေးတက်လာနေပါတယ်ကီနီပီနဲ့ကြောက်ကြီးရွာမှာစစ်ကောင်စီကလက်နက်ကြီးရန်တမ်းပစ်ခတ်တာကြောင့်အရတားတယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်ကချင်ပီနဲ့ဝိုင်းမော်က KPC စစ်ပေးဆောင်စခန်းကစစ်ပေးဆောင်400နီးပါးဟာဖေဖော်ဝါရီလကုန်မှနေရပြန်ကြမယ်လို့ပြောပါတယ်ရှမ်းပြည်နယ်မြောက်ပိုင်းမူဆေနစ်ဆက်ကနေတရုတ်ဘက်ကိုတင်ပို့နေတဲ့မြန်မာဖီးရဲနဲ့သခွားမွေးတွေဝယ်လို့အားမြင့်တက်နေတာကြောင့်ဈေးတက်လာနေတယ်လို့နေဆက်တီးနံကုန်တယ်လုပ်ငန်းရှင်တွေကပြောပါတယ်။တရုတ်နိုင်ငံဘက်မှာ2022ကုန်ပိုင်းကစတင်ပြီးကိုဗစ် -19 ရောဂါစီးမြင်စည်းကမ်းသတ်မှတ်ချက်တွေဖြည့်လျှော့လိုက်တဲ့နောက်ပိုင်းပို့ကုန်တွေဖြစ်တဲ့ဖီးရဲတီနဲ့သခွားမွေးတီတွေတိတာစွာဈေးနှုန်းမြင့်တက်လာတာဖြစ်တယ်လို့ပြောပါတယ်။နေဆက်တီပို့ကုန်လုပ်ငန်းရှင်တယောက်ကတနေ့ကိုဝယ်လိုအားအစည်းရရချီရှိနေပေမဲ့မြန်မာဘက်ကရောင်းလိုအားအစည်း80လောက်ပဲရှိတာကြောင့်ဈေးတက်နေတာလို့ပြောပါရယ်။တရုတ်နိုင်ငံထဲမှာလည်းဖျဲစိုက်ပျိုးမှုနှဲပါနေပြီးတရုတ်နိုင်ငံကိုတင်ပို့နေတဲ့လာအိုနိုင်ငံနဲ့ဗီယက်နမ်နိုင်ငံတို့ဘက်ကနေလည်းဖျဲတင်ပို့မှုနှဲပါနေတဲ့အပြင်မြန်မာနိုင်ငံဖက်ချန်ကလည်းအခုနှစ်ဖျဲတီးနဲ့သခွားမွေးတီးတွေတင်ပို့မှုနှဲပါနေတယ်လို့လုပ်ငန်းရှင်တွေကပြောပါရယ်။လက်ရှိမှာအလုံးရေ80နဲ့100ဝန်းကျင်ရှိဖရဲတီးတတန်ကိုမြန်မာငွေ14သိန်းကျော်နဲ့18သိန်းကြားပေါက်ဈေးရှိနေပြီးကားတစ်စီးမှာ16တန်ခွဲအထိရှိပါတယ်လို့ဆိုပါတယ်။အခုနှစ်ဇန်နဝါရီလ30ရက်နေ့တုန်းကဖရဲ855အမျိုးအစား1ကီလိုဂရမ်ကို4.1600ကျပ်ဝန်းကျင်ထိုင်ဝမ်အမြင့်ဆုံး 4.3 ယွန်း 1,900 ကျပ်ဝန်းကျင်သခွားမွေး 1 ကီလိုဂရမ်ကို 4.8 ယွန်းကနေ 5.3 ယွန်း 1,900 ကျပ်နဲ့ 2,000 ကျားပေါက်ဈေးရှိခဲ့ပါတယ်။အခုဖေဖော်ဝါရီလတတိယပတ်မှာတော့ဖရဲ855အမျိုးအစား 1 ကီလိုဂရမ်ကိုအမြင့်ဆုံးဈေး 4.8 ယွန်း 2,000 ကျပ်ဝန်းကျင်သခွားမွေး 1 ကီလိုဂရမ်ကို 9.9 ယွန်း 3,200 ကျပ်ကျော်နဲ့ထိုင်ဝမ်အစီပြက်မြင့်ဆုံးစေယွန်900ကနေ9500ကျပ်တိန်360ကျော်နဲ့380ဝန်းကျင်အထိဈေးရနေတယ်လို့နေဆက်တတိကုန်တယ်တွေကပြောပါတယ်။ကင်းနီပီနယ်လွယ်ကော်မြို့နယ်ကြောက်ကြီးကျေးရွာမှာစစ်ကောင်စီကလက်နက်ကြီးရန်တမ်းပစ်ခတ်တာကြောင့်လေသမားတယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ကျေးရွာနေပြည်သူတွေကပြောပါတယ်။ဖေဖော်ဝါရီလ21ရက်နေ့ညနေ3နာရီအချိန်လောက်မှာကြောက်ကြီးရွာတံတားအနီးလက်နက်ကြီးကြောက်ရောက်ပောက်ကွဲခဲ့ပြီးအဲ့ဒီလေဓမာကိုထိမှန်ခဲ့တာဖြစ်ပါတယ်။ကြောက်ကြီးရွာမှာလက်နက်ကြီးကြောက်ရောက်ပောက်ကွဲတာကဒီတစ်ချိန်ဟာပထမဆုံးအချိန်ဖြစ်ပြီးစစ်ကောင်စီတပ်ကတိုက်ပွဲဖြစ်ပွားတာမျိုးမရှိဘဲရန်တမ်းပစ်ခတ်ခဲ့တာလို့ရွာသားတွေကပြောပါတယ်။လက်နက်ကြီးထိမှန်တူမှာအတက်50ရွယ်ဦးအောင်ဖေဖြစ်ပြီးလွယ်ကော်မြို့နယ်နွားလုံဝိုးကျေးရွာအုပ်စုအောင်တပြေကုန်းကျေးရွာမှာနေထိုင်သူဖြစ်ပါတယ်။လက်နက်ကြီးထိမှန်တုန်းကတတိလိမိမျောနေခဲ့တယ်လို့ဆိုပါတယ်။ KNU ကအမျိုးသားစီယုံဖပွန်ခိုင်တမဟာ9နှစ်မြေမှာပြီးခဲ့တဲ့ရက်ပိုင်းကစစ်ကောင်စီကနရက်စတိုက်လေးချောင်းကနေဘုံကျဲတိုက်ခိုက်ခဲ့တာကြောင့်စာတင်ချောင်းအပြင်လူနေအိမ်အဆောက်အဦအများအပြားမီးလောင်ပျက်စီးခဲ့တယ်လို့မူတော်ခရိုင်တည်င်းစင်ကထုတ်ပြန်ထားပါတယ်။ဖေဖော်ဝါရီတွင်လူတော်မြို့နယ်ထော့ထီးပဲကျေးရွာထဲကိုစစ်ကောင်စီတပ်ကကြက်တိုက်လေရင်ကနေဘုံ6လုံးကျေးချခဲ့တဲ့အတွက်စာသင်ကျောင်း9ကျောင်းလူမနေတဲ့အဆောက်အဦ6လုံးဈေးဆိုင်3ဆိုင်နဲ့စပတ်ကြီး1လုံးကြီးတိမှန်ကမီးလောင်ပျက်စီးခဲ့တယ်လို့လေထုံဆက်4စီးဆိုင်ကယ်2စီးအင်တာနက် Wi-Fi စလောင်းတစ်ချက်နဲ့စံကျိတ်ဆက်3လုံးထိမှန်ပျက်စီးခဲ့ပြီးပျက်စီးဆုံးရှုံးမှုစုစုပေါင်းကာလတန်ဖိုးကျပ်တိန်တထောင်ကျော်ရှိတယ်လို့လည်းထုတ်ပြန်ချက်ထဲမှာပါရှိပါတယ်။ KNU မူတော်ခင်တမဟာ9ရဲ့ထုတ်ပြန်ချက်အရပြီးခဲ့တဲ့ဇန်နဝါရီလတလအတွင်းစစ်ကောင်စီကကျပ်တိုက်လေရင်နဲ့ဘုံကျဲတိုက်ခိုက်မှုပေါင်း24ကြိမ်လှုပ်ဆောင်ခဲ့တဲ့အတွက်အပြစ်မဲ့ပြည်သူ14ယောက်သေဆုံးပြီး17ယောက်လောက်ကထိခိုက်ဒဏ်ရာရရှိသွားတယ်လို့ဖော်ပြထားပါတယ်။ဒါအပြင်အပြစ်မဲ့ပြည်သူတွေရဲ့နေအိမ်52လုံးထိမှန်ပျက်စီးပြီးအိမ်ဒါဇင်ချီမီးလောင်ပျက်စီးခဲ့တယ်လို့စေယုံစေခန်း4လုံးနဲ့ဗာဒာရေးအဆောက်အဦ4လုံးလည်းမီးလောင်ပျက်စီးသွားခဲ့တယ်လို့မူတော်ခရိုင်ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒီသတင်းကိုကရင်သတင်းစင်ကပေးပို့ထားတာဖြစ်ပါတယ်။ကျောင်းသူကျောင်းသားတွေဆောင်းပွဲဖြည့်ဆို့မှာဖြစ်တဲ့အတွက်ရခိုင်မှာစစ်တပင်ကပြဖြောဖြည့်ဓာတ်တွေကိုအေအေကတလပိတ်ပင်ထားပါတယ်။ရခိုင်ပြည်အတွင်းစစ်တပင်တွေကပြဖြိုဖြေတာတွေကို
ဖေဖော်ဝါရီလ14ရက်နေ့ကနေတက္ကသိုလ်ဝင်ဆောင်ပွဲဖြေဆိုပြီးတဲ့အချိန်မတ်လ18ရက်နေ့အထိရန်နာထားကြဖို့ရခိုင်တတော်အေအေကအကြောင်းကြားထားတယ်လို့စစ်တပင်တာဝန်ရှိသူတွေကပြောပါတယ်အခြေခံပညာအတန်းတင်ဆောင်ဝယ်စစ်မဲ့အချိန်မှာနီးကပ်နေပြီဖြစ်တာကြောင့်ပြည်내တွင်ကစာစစ်ဌာနတွေရှိတဲ့နေရာတွေမှာစူပူမှုမရှိစေဖို့အတွက်လို့ဆိုပြီးအေအေတာဝန်ရှိသူတွေကစာနဲ့အကြောင်းကြားလာတာဖြစ်တယ်လို့ရခိုင်ပြည်စစ်တပင်အစည်းအရုံးစီကသိရပါတယ်ဒီကိစ္စကိုအေအေနမည်မှုစီကအကြောင်းကြားတာဖြစ်ပြီးမူလတန်အလဲတန်းကျောင်းသားတွေဆောင်ပွဲဖြေဖို့အတွက်စက္ကပြဖြောဖြေတာမလုပ်ဖို့နဲ့စေတန်းဆောင်ပွဲစစ်ပြီးတဲ့အချိန်ထိဆိုရင်တလားလောက်ရက်နာရမယ့်အနေထားဖြစ်တယ်လို့ရခိုင်ပြည်စက်တပင်အစည်းအရုံးဥက္ကဋ္ဌဦးထွန်းအေးကပြောပါရယ်လက်ရှိစက်တပင်တွေကဖြောဖြေခွင့်ကိုအေအေကပိတ်ပင်ထားတဲ့အတွက်ကပြဖြောဖြေဖို့လက်ခံထားတဲ့ပွဲစစ်ပွဲလောက်ကိုရက်နာလိုက်ရတယ်လို့လည်းဟိန်းရတနာအောင်အစင်းမြင့်စက်တပင်ကတာဝန်ခံကိုမိုက်ခဲကပြောပါရယ်ရခိုင်ပြည်မှာအစစ်မြစ်စစ်တပင်အဖွဲ့အစည်းစစ်တပ်ဖွဲ့ရှိပြီးစစ်တပင်တွေကိုပွင့်လင်းရာတီဖြစ်တဲ့အောက်တိုဘာလကနေဧပြီလအထိစက္ကပြဖြုတ်ဖြေကြတာဖြစ်ပါတယ်။အခုလိုတလပိတ်ပင်လိုက်လို့တပင်သမားတွေခက်ခဲတာကြောင့်ဒီအခက်အခဲတွေကိုတင်ပြပြီးစာစစ်ဌာနမရှိတဲ့နေရာတွေမှာကောက်ခွင့်ပေးဖို့တင်ပြတော်မယ်လို့ယတနာလင်းအစစ်မြစ်စစ်တပင်ကဒါရိုက်တာဦးခိုင်ထူးအောင်ကပြောပါတယ်။ဒီတင်းကိုတော့DMG သတင်းဌာနကပေးပို့ထားတာဖြစ်ပါတယ်ကစ်စင်ပင်ပမောခရင်ထဲကမြေရှားတတူတူဖော်နေတဲ့လုပ်ငန်းရှင်တွေဖေဖော်ဝါရီကုန်မှာအပီးထွက်ခွာပေးဖို့ဒေသခံတွေကတောင်းဆိုလိုက်ပါတယ်မြေရှားတတူတူဖော်နေတဲ့တူတွေကဘယ်တူတွေလဲမြေပြင်မှာဘာတွေဖြစ်နေလို့ဒေသခံတွေကထွက်ခွာပေးဖို့တောင်းဆိုနေရတာလဲကိုစိုးဘွေကတင်ဆက်ပေးထားပါတယ်ဘမောခိုင်မန်စီမြို့နယ်မှာရှိတဲ့အိမ်မန်ဘာရွာကရွာသားတွေကသူတို့ဒေသမှာတရုတ်လုပ်ငန်းရှင်တွေကမြေရှားတက်တုတူးဖော်နေတာတွေကိုဖေဖော်ဝါရီ28ရက်နေ့ကနောက်ဆုံးထားပြီးအပြီးပိုင်ထွက်ခွာပေးဖို့လုပ်ငန်းရှင်တွေနဲ့ကချင်လွတ်လပ်ရေးအဖွဲ့ KIO ကိုတောင်းဆိုထားပါတယ် KIO KIA ထိန်းချုပ်နယ်မြေဖြစ်တဲ့အိမ်မန်ဘာကျေးရွာကဒေသခံတွေကမြေရှားတက်တုတူးဖော်နေတာတွေကိုရက်တံပေးဖို့တရုတ်လုပ်ငန်းရှင်တွေကိုအကြိမ်ကြိမ်တွေးဆကတောင်းဆိုခဲ့ကြပေမဲ့မရက်သေးတဲ့အတွက်အခုလိုစာထပ်မံပေးဖို့တောင်းဆိုရတာလို့ဒေသခံတယောက်ကပြောပါတယ်။ဒါတင်းမှာကျွန်တော်ရေးရတာပေါ့ဒီလ28ရက်ပေါ့28ရက်နောက်ဆုံးထားပြီးဒီအလုတ်ကွင်ထဲကပေါ့စခန်းအလုတ်ကွင်စခန်းထဲကအလုတ်သမားရောကိုယ်စလေဒီရောလောက်ပန်းဒီရောအကုန်လုံးဒူဒူပူထားတဲ့ secretary ဒီရောအကုန်လုံးနောက်ဆုံးရက်ထားပြီးပြန်ဖို့ကျွန်တော်တို့အဲ့လိုရေးပြီးမှပူထားပါတယ်တတူတူဖော်တာတွေကြောင့်ပတ်ဝန်းကျင်ပြက်စီးတာတစ်တော်ပြုံးတီးတာမြစ်ချောင်းတွေပြက်စီးလာတဲ့အပြင်တောက်သုံးရီအခက်အခဲပါရှိလာနေပြီးတောနေတရိစံတွေအတွက်အန္တရာယ်ဖြစ်လာနိုင်တာကြောင့်အခုလိုကန့်ကွက်ရတာလို့ရွာသားတွေကပြောပါတယ်ကျွန်တော်တို့နေတဲ့နေရာအဘိကလုံးစားနေတာတော့ဒါတောင်ရာတွေလေဒီတော့နော်ဆိုင်ပစ္စည်းတွေဆိုင်ပြီးမှကျွန်တော်တို့ကလေးတွေလည်းကြောင်ထားတာအတားနဲ့ပဲအဆဆအရာရာကိုလူချင်းကနင်းနေပါပါဖြစ်စပေးတာဒါအဲ့ဒီအရာတွေပဲအဲ့ဒါတောင်အရာတွေပြက်စီးသွားမှလည်းကျွန်တော်တို့မလူလာဘူးအဲ့ဒါဒီကိုကျွန်တော်တို့ထင်းထင်းရမယ်ဆိုပြီးမှကျွန်တော်တို့ကန့်ကွက်တာရှိပါတယ်မြေရှားတက်တုတူးဖို့လုတ်ကင်နေတဲ့နေရာတွေဟာလူနေရွာတွေနဲ့တမိုင်လောက်ပဲကွာဝေးတဲ့နေရာမှာရှိနေတာဖြစ်ပြီးအင်မာပါဒိစိမ့်ပါကျိန်လက်ပါလက်နက်ပါဖာလျန်စမတ်ရန်ဂျန်ခုတ်ချေးရွာစားတဲ့နေရာအနီးမှာလုတ်ကင်နေကြတာဖြစ်တယ်လို့ဆိုပါတယ်ဒီလိုအခြေအနေတွေကြောင့်ရွာသားတွေရဲ့အသက်မွေးမ်းကြောင်းလုပ်ငန်းတွေဖြစ်တဲ့တစ်ကြာသီချင်းစော်ကားသီလက်ဖက်ကော်ဖီနဲ့လေယာဆက်ပြိုရေးလုပ်ငန်းတွေပါထိခိုက်လာတယ်လို့ဆိုပါတယ်ရေရှည်မှာဒီမြေရှားတက်တူတူဖော်မှုတွေကြောင့်ဌာနေတိုင်းသားတွေရဲ့အသက်မွေးမ်းကြောင်းဆိုင်ရာလုပ်ငန်းတွေမြေယာတွေထိခိုက်ပျက်စီးပြီးစားဝတ်နေရေးပိုင်အခက်အခဲဖြစ်လာမှာကိုစိုးရိမ်နေကြပါတယ်။ကချင်ပြည်နယ်ဝိုင်းမော်မြို့နယ်မိုင်းနာ KBC စစ်ပေးဆောင်စခန်းကစစ်ပေးဆောင်390ကျော်ဟာဖေဖော်ဝါရီလကုန်မှာနေရပ်ပြန်ကြမယ်လို့ပြောပါတယ်။ဝိုင်းမော်မြို့နယ်မိုင်းနာကျေးရွာရှိ KBC စစ်ပေးဆောင်စခန်းမှာနေထိုင်ကြတဲ့စစ်ဆောင်ပီတူ390ကျော်ဟာနေရပြန်ရဲ့အတွက်စီစဉ်နေကြပြီလို့စစ်ဆောင်စခန်းဒုတော်ဝန်ခံဦးလွန်းဆောင်ကပြောပါရယ်
因为正常的现在就比如说人同意嘛找我你一个大伯弄大大呀呀你拿的人要嫁的人家就是了大家你要点那些人过年过去来过年去的时候那么有感觉到我们这么年多人昨天嘛都有我们年龄都是啊这个你带着这个啊人都要先别人的不大家我们点因为皮肤手机嘛过好过从天皮变得较好的ဖေဖော်ဝါရီလ28ရက်နေ့မှာနေရပြန်နိုင်ရေးစီစဉ်နေကြတဲ့ဆစ်ဆောင်တွေကတော့ကာရာရဲ့ကြေးရွာကနေမိုင်းနာဆစ်ဆောင်စခန်းကိုစစ်ဘေးတင်းဆောင်လာကြတဲ့သူတွေဖြစ်ပါတယ်။ကာရာရဲ့စစ်ဘေးဆောင်တွေကုတဘောဆန္ဒအရနေရမှာပြန်လည်နေထိုင်ဖို့ဆုံးဖြတ်ကြတာဖြစ်ပြီးဘာသာရေးအဖွဲ့အစည်းတွေကူညီပေးမယ်လို့ဆိုပါတယ်။အခုနေရပြန်ရေးတက်ဆိုင်ရအစိုးရဌာနဆိုင်ရာတွေကတစုံတရာအမိန့်ပေးတာမျိုးစီစဉ်ပေးခြင်းမျိုးတွေမရှိဘူးလို့စစ်ဘေးဆောင်ပြည်သူတွေကပြောပါတယ်။နေရပြန်ချင်းစစ်ပေးဆောင်လေးစိုးရိမ်တဲ့အချက်တွေအများကြီးရှိတဲ့အထက်ကလုံခြုံရေးပိုင်းကတော့အဓိကဖြစ်တယ်လို့စစ်ပေးဆောင်အမျိုးသမီးတယောက်ကပြောပါဗျ။အတန်ကောင်းကင်ဆောင်မှာရှိကြောက်တာတော့အများကြီးကြောက်တာပေါ့ကျမတို့ကမိမသားတွေအနေနဲ့ဆိုတော့လေအမျိုးမျိုးကြောက်နေရတယ်လေဗမာစစ်တပ်ဘက်ကလည်းကြောက်နေရတယ်ကချင်လွတ်လပ်ရေးတပ်မတော်ဘက်ကလည်းကြောက်ရတာပဲတကယ်လို့ပြန်လာဖြစ်ရင်လည်းအပြစ်မထွက်ရဲလောက်အောင်ကြောက်နေကြရမှာပဲလေနေရပြင်းရေးနဲ့ပတ်သက်ပြီး2021ခုနှစ်မတိုင်ခင်ကစစ်တပ်ကမန်ရှင်လင်းရေးလုပ်ပေးထားပြီးဖြစ်ပေမဲ့လည်းမျိုးလိမ့်မထားတဲ့တခြားအန်ဒီယားတွေလည်းကြောက်ရောက်နိုင်တာကြောင့်စိုးရိမ်မှုတွေရှိနေတယ်လို့စစ်ပေးရှောင်းတွေကဆိုပါတယ်။နေရပြင်းချင်းရက်ရွာအတွင်းကလောက်ကန်စားတောက်မဲ့နေရာတွေမှာတလက်ကျန်မိုင်းတွေပောက်ဝဲတာမျိုးရွာသားတွေကိုနှစ်ဖက်လက်နက်ကန်တွေကဖမ်းဆီးတာမျိုးစစ်တပ်နဲ့ KNY ကြားရွာသားတွေကြားညက်ပြီးနှိပ်စက်ခံရနိုင်တာတိုက်ပွဲတွေထပ်မံဖြစ်ပွားတာတွေရှိလာနိုင်တဲ့အတွက်စိုးရိမ်မှုတွေရှိတယ်လို့ဆိုကြပါတယ်အစစ်စင်ကိုကြည့်ရှုအားပေးနေတဲ့မိဘဗီတူပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်နောက်တစ်ပတ်ဒီလိုချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီတစ်ပတ်စစ်စင်ကိုရန်နာအခွင့်ပြုပါရှင်